in situation what you do you but well lu lai ya le ain si so lo shin sait ji man ti ya so lo tru ba ka ni pi lo ain si di nga lo da lo lai lo shin di lo myo tong pye me so ra o aya a long wa da wa bo tamayo cha tru na le pi da di aya o ai twet chaung tru di reaction lo shin lo shin ain si yo khu aw ain si yo sait to aw reaction ta khu khu pe yaung chin chin tong pye aw lo bo a ma phit twa aw lo lo le shi ja da ain si le lo khe bu de chein ni mya yi shi แต่แม่โอ้นับไปมาเลยทุกชิ้นต้องมาไหนหนูเลยกูตัวก็กังวลพอกูชิมมาตาอารมณ์ว่าสมมติมีบีบีเขาได้เอซีแมนเนี่ยพี่ตัวให้มาไปชี้แต่แม่กูตัวก็ยิ่งชิมมาไม่กังวลไหนสรุปเอซีเปลี่ยนเส้นซ่าเลยเปลี่ยนเส้นซ่าหรอเอซีอ่ะเปลี่ยนลายเฉยๆเลยมาจ้าเลยกูสุดต้องยันยาวเราไปชี้ดีเฉยๆมาหน้าหนีไปเตจ้าเส้นซ่าไหมเอซีเป็นแม่บีร้อนสักเล็กน้อยแล้วมาเอียดีเฉยๆมาหรอภาษาเขาหัวมาหมาป่าวมันเบียวกูกูไรว่าเลยเอจิมาเบียวเลยสักการ์ดีหมาป่าลามาป่าลาสรุปเอซีไม่ตีเจียมไอ้ตัวจัง AC เตช่าซิซิบิโอပြောရှင်เลยဆိုတော့စိတ်နေတာဖြစ်ဖြစ်ချင်းပေါ့ process လုပ်နေရလို့ AC ကခုခုကိုထင်တယ်သူတို့ ਨੇ ပတ်သက်ပြီးတော့လာအဲ့ဒါကလေ AC ပြပြမယ်ဆိုလို့ AC က AC ကိုမရမဲ့မေးဖို့မဟုတ်ဘူးသူတို့ဘာလုပ်မလဲဆိုတော့မှမူတည်ရဲ့ဘာလုပ်လဲဆိုတော့ဒီပေါ့နော် AC ရဲ့ final နေ့မှာသူတို့ press conference တခုလုပ်တယ်အဲ့ဒါကိုလည်းအားလုံးတီးပြီးသားဖြစ်မှာပေါ့နော်ပြီးတော့ AC ပြန်လာပြီးတော့နောက်တရက်မှာဒီပေါ့သူတို့ရဲ့ Facebook page မှာannounce တဲ့ဟာပေါ့နော် announce တဲ့ဟာဆိုပေမဲ့အဲ့လောက်ထိရောလဲ official တော့မဖြစ်ပါဘူးအရေးသားကိုကြည်ရနေဘယ်လိုပုံစံမျိုးလဲဆိုတာကိုလူတိုင်းကသိမြင်နိုင်ပါတယ်ပေါ့နော်ဆိုတော့ AC တွေ officially နဲ့ AC ကိုလေတင်ချပေါ့နော် AC ရဲ့ပြည့်ချက်တွေကိုရေးပြီးတော့လေ ascendant ရှိစွာနဲ့ပြောလို့ရှိရင်တော့မှ AC တွံ့မြန်မိမှာတိလားဟာပေါ့ငါ့ကိုထိနေပြီပေါ့ငါဒီလိုမျိုးနဲ့ဆိုလို့ရှိရင်အလုံးစလုံးလို့မရတော့ဘူးဆိုပြီးတော့ကိုယ့်ကိုယ်ပေါ့ worry ဖြစ်ပြီးတော့ပြန်တွံ့မြန်မိမှာပဲဘာလို့လဲဆိုပြန်တွံ့မြန်တဲ့အနေအထားတစ်ခုမှရှိတယ်ဒါပေမဲ့လူတိုင်းကနားလည်နေတာပဲလူတိုင်းတွေးပြီးတော့မြင်တာနဲ့သူတို့နားလည်နိုင်တယ်ဒါကဘာလဲဆိုတာ哦အဲ့တော့အော်လို့သူတို့တကယ်တော့လေ page ကနေမတင်မနဲ့ official သူတို့ရဲ့ private account ကနေတင်တော်ကရတယ်လို့ဒီစကားကနည်း gossip girl ဆန်နေပေါ့နော်ဆိုပြီးတော့တော့ AC တော့မစဉ်းစားမိနေသေးရဲ့ဒါပေမဲ့ the rest ကတော့ AC ရှင်းပြစရာမလိုတော့ပါဘူးဒါပေမဲ့အဲ့ဒီကြောင့်လဲသူတို့ဘက်ကနေပြီးတော့တစင်တိုးပြီးတော့ပေါ့နော်AC ဘလို့လုံးလို့ရှိရင်ဘလို့ဖြစ်မှာဒါမလုံးလို့ရှိရင်ဘလို့ဖြစ်မယ်ငါတို့ organization မကပေးလို့ရှိရင်ဒီထက်ဆိုးတဲ့ဟာတွေဖြစ်လာမယ်ဆိုတော့ချင်းချမှုလေးတွေကတော့ရှိရပါဘောဒါပေမဲ့ as you want လေ AC ကဘာပြဿနာမှမစားခဲ့မစားခဲ့တဲ့အပြင်ကျမဟိုလေပြဿနာစားခဲ့ရအောင်လေအချိန်မရှိဘူးပင်မန်းပြီးနောက်တနေ့လေအဲ့နေတုန်းပဲရှိသေးတယ်အဲ့ဒီ page ကနေပြီးတော့တက်လာဆိုတော့ all in ပေါ့ဒါတို့မကျင်းတတ်တာရှိလို့နေမှာပေါ့ပြီးတော့ဒီဟာတွေကိုတို့ကဟို AC အနေနဲ့ပြောနေတာလေပြန်မွေးမတိုင်ရင်လည်းသိမယ်သိရခဲ့တယ်ဆိုလို့ရှိရင်လည်းပေါ့နော် AC ကမကောင်းဘူးဆိုတာကိုသိခဲ့ဘာလို့လွတ်လဲ AC က organizer ဆိုလို့ရှိရင်လူကမလေးမျိုးကိုမလွတ်ဘူးချောက်လို့လေဟုတ်တယ်မလားကိုမြန်မာနိုင်ငံမှာတော့အဲ့လောက်တော့မှအဲ့လိုမျိုးအဆက်ကွဲပြီးတော့အဆင်မပြေဖြစ်နေတာပေါ့နော် international stage မှာဘလို့လုံးမလဲဆိုတဲ့စိတ် AC လည်းဖြစ်မိမှာပဲဒါကဒီလူနဲ့ဘလောက်ပဲ personally ခင်ခင်ဒီလူနဲ့ဘလောက်ပဲ AC ချစ်ချစ်ခင်ခင်ပေါ့နော် AC မလွတ်ဘူးငါချစ်တာချစ်တာပဲနေ့ကတော့မလွတ်နိုင်ဘူးဆိုပြီးပြောမှာဆိုတော့အခုအဆုံးအထိရောက်လာပြီးတော့မှဒီလိုမျိုးကြီးဖြစ်တယ်ဆိုတော့ဒါပြန် AC ကကိုယ်စိတ်ကိုယ်ကိုလုံနေဘာလို့လဲဆိုတော့သူတို့အကြောင်း AC မကောင်းပြောလို့ AC ကိုအဲ့လိုပြောရလဲမဟုတ်ဘူးနော်အဓိကပြဿနာကဘာလဲဆိုတော့ပြိတ္တတရဲ့တွန်းအားပေးမှုကြောင့်ဒီလိုဖြစ်သွားတာသူတို့ကိုသူတို့ပြန်ကာတာပေါ့ကိုယ်ရဲ့တလားပြိတ္တတရက AC မှာဘာမှမရှိဘူးကိုဘာမှမရှိဘူးဆိုတာဘာမှ supporting လည်းမရှိဘာမှ background ဒါပေမဲ့ AC မှာရှိရဆိုလို့ပြိတ္တတော့ရှိရဲ့ဒီလားဒါ AC ပြောမယ်ဆိုလို့ရှိရင်၃နှစ်တာကာလမှာ AC ရုံးကန်လာပြီးတော့လှုပ်လာပြီးရလာတဲ့ပြိတ္တတစ်ခုပေါ့။တော့အရင်ကြီးအချစ်ခံရပြီးတက်လာတဲ့ထဲမှာလည်း AC မပါဘူး။ဒါပေမဲ့ကိုလှုပ်ယူတယ်လှုပ်ယူပြီးတော့ရလာတဲ့ပြိတ္တတစ်ခုရှိတယ်။အဲ့ပြိတ္တကိုက AC ကိုချစ်တယ်။ဘာစုမှမရလာတာတောင်မှချစ်တယ်။ဒါပေမဲ့အဲ့ဟာလည်း AC အတွက်အားသာချက်ဖြစ်တယ်လို့အားသာခြားသူတွေအတွက်ကကြတော့ဒါကြီးကကြောက်စရာကောင်းတဲ့လက်နက်တစ်ခုပေါ့နော် AC မှာရှိတဲ့လက်နက်တစ်ခုလို့မြင်ကြရတယ်ဆိုတော့သူတို့လည်းအဲ့လိုပဲတခုပြလို့ရှိရင် AC က AC ရဲ့ fan တွေနဲ့တိတ်ပြီးဘူးဟောမချိုးစားအောင်တော့ဒါကသူတို့ရဲ့အပိမှုကအပိမှုတသက်ပဲ AC ကဘယ်သူနဲ့မှလည်းမတိတ်ပေးဘူးဒါပေမဲ့ AC evening gown ဖြစ်တဲ့ကိစ္စတခုမှတော့သူတို့ပြောလိုက်ပါတယ်ဘာပြောလိုက်လဲဆိုတော့ဟွာလို့ AC ပြိတ္တတွေကိုပြောမှတော့ဖြစ်မယ်လို့ဘာလို့လဲဆိုတော့ AC ဒီ evening gown ကိုပြင်ဆင်လာတာတလခွဲကြော်ပြီလို့ဒါ AC ရဲ့ designer လည်းသိတယ်အဲ့ဒီအချိန်မှာဒီ evening gown ကိုစမမမွေဘူးဆိုလို့ရှိရင်ဟို AC ကအရင်မပါဘူးပေါ့ဒီဟာဟို
ซีเลมซีซินทาวปริตติยะเราอาเป็นเนี่ยจาริยะนี่ภิ่วเราตํามา FM มาแท้ทาวล่ะสุภิ่วอเปียวไม่ขันนายูอะร่อดีอีฟนิ่งกาวดีซิมมอมมาโมยาจินจาวยินภิ่วดีอีฟนิ่งโอตะคูเพกะดีฉิดอบ่อเนาะดาอะกูร่อไม่ลาไนนะไม่ลาไนลุดีอีฟนิ่งกาวอยู่ลาไนลุสุดาก็ร่ออะกูลุปริตติยะโอมีเดียโอเปียวมาผิดเมลุนมุสุโลจิไอซีอ่ะบามา FM มาแท้ทาวเวเนี่ยโหไดเมตบไยเนสุเรหาภิ่วอะผิดไม่ขันนายูกูลุสุเรเฉิงมาจร่อchain chauk da la lo byo dan le ja chain chauk da mo hou khu le da ja lo ho lou tin lou thai de a ya ta khu praitat nei ne tin mi da le mo hou praitat nei ni ma byo ma ro ain si be a tit tin khan a ma bo hout de ma la da myo ni ja ro kwa tu blame you ma la ko blame you ma la so le a pai ni phit la de kha ma ain si pin man pi yo na ni a chain do twet ma be thulo dia o tin lai de de ke ro a ya ma tin yin ma le ain si lo phone byo de thulo ye organization a manager ne phone byo de bo no phone byo de chain maအမားတို့ဘာဖြစ်နေလဲတော့အင်စီလည်းမသိဘူး။ဒါပေမဲ့အခုချိန်မှာအင်စီအရင်ပင်မန်းနေရဲဆိုတော့အင်စီရဲ့အမေကအင်တာဗျူးဖြေတယ်။အင်စီရဲ့အကူကဘယ်အရာလဲအင်စီသိရဲ။အရာလဲအင်စီသိရဲလို့ဒါပေမဲ့အင်စီအနေနဲ့ကြတော့လို့အင်စီမဖတ်လည်းမဖတ်သေးဘူး။အခုမှ restaurant ရောက်ပြီးစားနေတော့မှရှိသေးရဲ၁၇နာရီခွဲနေပြီအဲ့ချိန်မှာဆိုတော့အင်စီနောက်မှရှင်းလို့မရဘူးလား။ဘာဖြစ်နေမှန်းတော့မသိပေမဲ့ဆိုတော့အဲ့ဒါဆိုလေရရလေဆိုရေနောက်နေ့ကိုတော့မလို့သေးဘူးသူကတင်ပြီးသွားပြီဆိုတော့အော်အေးပေါ့ဘာလို့လဲဆိုတော့အဓိကအကြောင်းရင်းကအင်စီရဲ့မန်နေဂျာ request လုပ်တယ်သူတို့ကအင်စီရောက်လာတဲ့အချိန်နေမောကဆင်းတဲ့အချိန်မှာမီဒီယာကိုပြောပြပါ organization ဒီသူ့ဘက်မှာအမြဲတည်ပြီးတော့ 100% supporting ရှိရဆိုတော့ခဏနေပါဦးမီဒီယာကိုတော့မှအင်စီမတွေ့ရသေးဘူးမီဒီယာကိုလည်းသိရမလားအင်စီဘာပြောမလဲဆိုတာလည်းမသိသေးဘူးမီဒီယာကဘာမေးမလဲဆိုတာလည်းမသိသေးဘူးပေါ့နော်အဲ့အတွက်ကြောင့်ခဏနေပါဦးဆိုတော့အကိုဘာမှမဖြေခြင်းပရိသတ်တွေလာတယ်ကွာမထင်မထားဟောလောက်များမယ်လို့ပျော်စင်တယ်အဲ့အချိန်မှာဘာမှအသွားပြီသူကဆိုတော့လေအရန်အသွားပြီဟာအရန်များတယ်ပေါ့ငါဘာမှမရလာတော့မှငါအဲ့လောက်အားပြည့်ရဲဆိုရဲစိတ်ကတကယ်တော့အရန်ဟွာဖြစ်တယ်ကွာ happy ဖြစ်တယ်အဲ့အချိန်မှာဘာမှလည်းမဖြေပြလိုက်ဘူးသူတို့တသက်အင်စီရန်လိုချင်တဲ့စိတ်နဲ့လည်း okay ငါကတော့မပြောဘူးဆိုရဲဟာနဲ့လည်းမဟုတ်ဘူးနော်မပြောဖြစ်သွားတဲ့အချိန်မှာဖုန်းကောင်းဝင်လာပြီးတော့အင်စီကဘာပြောလဲဆိုတော့အင်စီလုံးမဖြေပါဘူးပေါ့ဟဲ့ဘာမှလုံးလို့လဲအင်စီဘာဖြေလို့လဲအင်စီဘာဖြေလို့လဲဆိုတော့ဘာမှဖြေပါဘူးရဲ့အင်စီကကောင်းတာလည်းမဖြေပါဘူးစူပါလည်းမဖြေပါဘူးရဲ့အဲ့အတွက်ကြောင့်ပြိတ္တတရားတို့ပြဿနာရှာတော့မယ်ပေါ့အင်စီဘာမှမဖြေပါဘူးတို့ကဘလို့ပြဿနာရှာမှာလဲဆိုတော့ organization အစားအသောက်ပြောပြီးသွားပြီအင်စီကိုတဲ့အင်စီ organization ကနေပြီးတော့ 100% supporting ပေးတယ်ဆိုတာကိုပြောရမယ်နှမဆိုလို့ရှင်ပြိတ္တတရားတို့လာပြီးတော့ bully လုပ်မယ်ပေါ့ဒါအိစီအနေနဲ့ပြောရမယ်ဆို organization တစ်ခုအနေနဲ့ celebrity တယောက်အနေနဲ့ကတိုက်ခိုက်မှုကခံရမှာပဲအခုအိစီလည်းအခုတိုက်ခိုက်မှုခံနေရတယ်ဒါပေမဲ့အိစီကအားပေးရတူလည်းရှိတယ်လေအဲ့ဒါကိုအိစီကသွားပြီးတော့ organization ကပြောလို့ဖြစ်တာဟောဆိုပြီးတော့သွားအပစ်တလုံးမမရတာအမှားရဲ့ဟုတ်တယ်မလားအဲ့လိုမှလုံနေလို့ရှိရင်လည်းအိစီဒီလုံးမလုံစားတော့ဘူးလေဟုတ်တယ်မလားအိစီကြောင့်ပြောနေရဟာလည်းအများကြီးအဲ့ဒါကိုပရိသတ်တွေကသူတို့အပစ်တင်လို့ဆိုပြီးတော့သူတို့ဘက်ကနေပြီးတော့အိစီကိုပြောရင်ပြောမပြောဘူးတာဖြစ်တဲ့အတွက်ကြောင့်ဒါနင်တို့နင်ကတော့ခံရတော့မယ်ဆိုတဲ့ပုံစံမျိုးလေးပေါ့ဟေးခံရရင်လည်းခံရပါစေတော့လို့ကျမတို့မသိအိတ်ချင်တာပဲသိရဲ့လို့အမတို့မနေ့ဖန်ကြမှာပဲအင်စီလက်ခံပြီးစကားပြောပေးမယ်လို့ဘာဖြစ်ချင်လဲဆိုတာကိုပြောပေးမယ်အဲ့မဲ့အဲ့ stage တောင်မရောက်လိုက်ပါဘူးနောက်နေ့ကျတော့အဲ့ဒါကြီးဖြစ်တယ်အဲ့အချိန်မှာစိတ်ကုန်သွားတာလေအဲ့စိတ်ကုန်သွားတာဆိုပေမဲ့တတို့လိုချင်တာတုံ့ပြန်မှုလေအင်စီမတုံ့ပြန်နိုင်ရှင်းရှင်းပြောပြတာတုံ့ပြန်စရာလည်းမလိုဘူးလို့အင်စီမြင်တယ်ဒါအင်စီကိုအားပေးရပြဿနာတွေအကုန်လုံးသိတယ်အင်စီကိုနားလည်ပြီးရတဲ့လူကောင်လည်းသိပြီအင်စီဟိုမှာဒုက္ခခံလာရတာဟိုဘောတစ်ပတ်သုံးပတ်နီးပါပေါ့ဘာဘာစလို့မှမရှိဘဲနဲ့ဒုက္ခခံလာရတာဆိုတော့လေဟိုအင်စီဘက်ကလည်းနာတဲ့နေအင်စီဒီအမားဟိုအမှန်လုပ်ပြီးပြောမဲ့သူတွေမှတော့မပါဘူးသူတို့ကိုဖောင်းတော့မထူဘူးကွာဒါပေမဲ့ဟုတ်ပါတယ် yes ပါဆိုပြီးတော့မပြောနိုင်ဘူးအဲ့ဒါကြီးကတော့ကိုယ်ပါစက်ကိုတနာတယ်အင်စီဆိုတော့လှုပ်ချင်တာလှုပ်ချင်းချောက်ချင်းလို့ရှင်နဲ့ချင်းချောက်ရတယ်သူတို့ကတော့နာမည်ပြတ်သွားမှမဟုတ်ဘူးပေါ့နော်အင်စီကအမှုပညာရှင်အင်စီကနာမည်ပြတ်okay okay လေးအဲ့ဒါဆိုလဲရရတယ်လှုပ်ချင်တာလားမဟုတ်ဆိုလူတယောက်ကိုကြောက်နေမှာလားအမစဉ်းစားကြည့်ကို့ငါညို့ဓာတ်နဲ့ကင်မယ်ဟိုဟာနဲ့ကင်မယ်ဟာဘာနဲ့ကင်ချင်တဲ့ဟာနဲ့ကင်လေးသိရမလားအဲ့လောက်ထိကြောက်နေလို့မရဘူးငါအနေကအနုပညာရှင်ငါတို့ဘာမှမဟုတ်ဘူးငါတို့ကတော့ဘာမှမဖြစ်ဘူးဆိုရဲဟာကြီးရလေတကယ်တော့အရင်အောင်အောက်တန်းကြလုံးနေလေဆိုတော့အင်စီကလှုပ်ချင်တာလှုပ်တော့အင်စီကလည်းဖြည့်ရှင်းစရာတွေ material တွေအများကြီးရှိတယ်အင်စီမှမရှိရမဟုတ်အင်စီဘာလို့မလှုပ်လဲဆိုတော့အော်အကောင်းဆုံးနီးနဲ့ကိုနဲ့လေကို့ကိုလေအချင်းတစ်ချင်းတုန်းကတကယ်ကူညီပေးခဲ့တဲ့သူတယောက်ဖြစ်တယ်အင်စီကျေးဇူးမကန်အောင်ဆိုတော့သူတို့ဘလောက်ပဲအခုချိန်မှာမကောင်းနေဘူးစီအင်စီဒီသွားပြီးတော့သူတို့ကိုလေထိုးနှက်မှလည်းမဟုတ်ဒါပေမဲ့အင်စီမှာ material ရှိရယ်လောက်ဆရာရှိရယ်
သူတို့ဘက်ကနေပြီးတော့ဟိုအိမ်စီးရုပ်တစ်ချက်မကပို့ပြီးတော့ဖောင်းထုတ်လာရဲဆိုလို့ရှိရင်တော့ဒါလုံးတင်လောက်ထက်တဲ့အရာတော့လုံးဝမှာပဲလေဒါပဲအိမ်စီးပြောခြင်းလဲဘာလို့ဆိုတော့အိမ်စီးဒီဟိုမသိတာတော့မဟုတ်ဦးမှာလေဒါပေမဲ့ဟဲ့ပေါ့ဖြစ်လာလို့အချိန်လေးမကောင်းတော့ဘူးပေါ့အချိန်လေးမကောင်းတော့ဘူးငါနဲ့ရိမ့်မိနေပြီဆိုပြီးတဲ့အချိန်မှာဟိုပါပေါ့ recording တွေ voice note တွေအကုန်လုံး text message တွေအကုန် screenshot ရိုက်ထား record လုပ်ထားအဲ့ဒါအကုန်ရှိရဲအဲ့ဒါတခုတည်းနဲ့အကုန်လုံးကိုဖြည့်ရှင်းသွားလိုက်မယ်ပေါ့နော်ဒါသူတို့ဘက်ကနေပြီးတော့ဘာလုပ်မလဲဆိုစောင့်ကြည့်ရအောင်အမဟုတ်အဲ့ဒါအစားကလေးအောင်မပြိုင်တာဒါဒီကိစ္စကြောင့်တော့မဟုတ်အစားကလေးအောင်မပြိုင်တာအမအိမ်ဆရာအားလုံး advice ပေးချင်တာကလေ miss ပြိုင်မယ်ဆိုလို့ရှိရင်စဉ်းစားပါလို့ဒီလားကိုယ်လေဒုက္ခမပေးမဲ့ organization နဲ့လုပ်ပါလို့ဘာလို့လဲဆိုတော့ဟိုကိုကအေးစစ်စစ်ကိုမကိုနေလို့ရှိရင်အကောင်သိရမလားပြိုင်လိုက်တော့မှလေကိုယ်ဒုက္ခပေးခြင်းနဲ့သူနဲ့ကိုယ်ဟိုဖောင်းထုတ်ဖို့အတွက်ဟို information တွေစုဆောင်ပြီးတော့လုပ်နေရတဲ့သူနဲ့ information မရှိလို့ရှိရင်တော့မှလေသိရမလားလုတ်ကြံဖန်တီးပြီးတော့လုပ်နေမယ်အားရနေအားနေတာဟုတ်အားနေတာကိုသိရမလားဆိုတော့လုံမယ်လေဖန်တီးမယ်လေဘာလို့လဲဆိုတော့အင်စီကသူတို့ကာပင်းကာပင်းမကာပင်းလို့ရှိရင်အင်စီကိုသူတို့ level ကိုဆွဲချအဲ့အဲ့နီလန်တစ်ခုပဲရှိရအမှာဂျန်တဲ့ဟာတော့မရှိဘူးလေအဲ့တော့အဲ့နီလန်ကိုသူတို့လုံနေကြတယ်ဒါကိုအင်စီကြာရှုံးမှုအရေးတို့အရေးပေါ့